တလလုံးခွန်အားပြေဖို့လေးလုံးရှိကပ်ပါတယ်ထုတ်ပေါ်မှုပုံစံအစ်နဲ့ N1C မြို့သားရဲသမားဆိုသူတွေကနေပြည်တော်မှာတက်မတော်ထောက်ခံပွဲလှုပ်ရှားမှုတွေလုပ်ဖို့စီစဉ်ထားတယ်လို့ထုတ်ဖော်ပြောဆိုလာပြီးတဲ့နောက်မြို့ဝင်မြို့ထွက်တွေမှာလုံခြုံရေးပုံမှုတင်းကျပ်ထားတယ်လို့နေပြည်တော်ကောင်စီကဒီကနေ့ဇန်နဝါရီလ21ရက်နေ့မှာထုတ်ပြန်လိုက်ပါတယ်အရင်တည်းပို့ပြီးတော့ဟိုအစိုးရပြောလဲတော်တော်အစားပါကျွန်တော်တို့ပါတာဝန်တွေအများကြီးရှိကြပါဗျာအဲဒါလို့ပဲဟိုတစ်ဖက်ကလည်းလုံခြုံရေးတစ်ဖက်ကလည်းယောဂါမပြောင်းပွားရေးပေါ့ဗျာနောက်တစ်ခါကျတော့နေပြည်တော်မှာနေတဲ့နေပြည်တော်ကိုကျွေးရသားဝင်လာတဲ့လက်ပြည်သူလူထုဒီရန်ကြောင်းတဲ့လေဝင်လာနိုင်အောင်လေပါတာပေါ့ဗျာ။နောက်ဒီပြည်တော်ပါရှိတဲ့လူတွေအတွက်နေပြည်တော်ပါရှိတဲ့လူတွေကနေပြည်တော်ပါရှိတာကအစိုးရအဖွဲ့ရှိတဲ့ပေါ့ဘူးလေဗျာ။လူထုလူထုလူသားသားများစွာရှိကြတယ်။အဲ့ဒီလူထုလူသားသားများစွာဖိအနောက်ရှေ့မဖြစ်အောင်ယောဂမပြပွားရအောင်စိုးရိမ်မကဲစိတ်တွေမပေါ်ရလေအောင်ဆောင်ရရမယ်တာဝန်ကကျွန်တော်တို့အချုပ်ရေးပါရှိဘူးလားဗျာဒီအဲ့တော့လူတိုင်းစုံကြုံစိတ်ချတိုင်းအောင်ကျွန်တော်တို့ကကြိုတင်ပြီးတော့ဟောတာတွေတော့ကျွန်တော်တို့လုပ်ထားပါတယ်ဆိုတာပြည်သူလူထုကိုအတိအသေးတဲ့သဘောပါပဲတတိယကြိမ်လွတ်တော်အစည်းအဝေးတွေမစတင်မီ3ရက်အလိုဇန်နဝါရီလ29ရက်နေ့မှာတက်မတော်ကာကွယ်ဦးစီးချုပ်ရုံးဆက်ရဇေယျသီရီမြို့နယ်အတွင်2008ဖွဲ့စည်းပုံအခြေခံဥပဒေအရမျိုးချစ်တက်မတော်ကတိုင်းပြည်ကိုကာကွယ်ပေးရန်လို့နာမည်တက်ထားတဲ့တက်မတော်ထောက်ခံပွဲလှုပ်ရှားမှုနဲ့အထိမ့်မတ်ကြောက်တိုင်တစ်ခုစိုက်ထူဖို့ကိုဝရမ်းပြည့်ဖြစ်နေတဲ့မိုက်ကယ်ကျော်မြင့်ကဦးဆောင်စီစဉ်နေတယ်လို့သူကိုယ်တိုင်အတွင်းမှုတာဝန်ယူထားတဲ့အခြေခံလူရန်စားဘဝတိုးတက်မြန်မာရေးပါတီတာဝန်ရှိသူတချို့ကမြန်မာနိုင်ငံကိုထုတ်ဖော်ပြောဆိုထားပါတယ်။ဒီကနေ့ထုတ်ပြန်လိုက်တဲ့နေပြည်တော်ကောင်စီရဲ့ထုတ်ပြန်ချက်ထဲမှာတော့လူ30ထက်ပိုတဲ့စုဝေးမှုလုပ်ရင်တည်ဆဲဥပဒေနဲ့အညီထိထိရောက်ရောက်အေးအေးယူသွားမှဖြစ်ကြောင်းနဲ့နေပြည်တော်ကိုတရားမဝင်ဝင်ရောက်နေမှုတွေအပေါ်လဲကြက်ကြက်မက်မက်ဆောင်ရွက်နေတယ်လို့ဖော်ပြထားပါတယ်။နေပြည်တော်မှာပုံမှန်စစ်ဆေးမှုတွေဆောင်ရွက်နေတဲ့ကြားကစစ်ဆေးမှုမခံယူဘဲတရားမဝင်ဝင်ရောက်မှုတွေရှိနေတယ်လို့နေပြည်တော်ပြည်သူ့ကျန်းမာရေးဦးစီးဌာနတာဝန်ရှိသူကမြန်မာနိုင်ငံကိုပြောပါတယ်။ကျွန်တော်ဘက်ကလည်းဒီလိုပေါ့ဒီလူချင်းကဟိုကျွန်တော်ဒီမှာဟိုစစ်ဆေးတာကြီးဆောင်ရွက်နေပါတယ်။ဆောင်ရွက်တဲ့အခါကျတော့လေအဲ့တော့တရားမဝင်ဝင်ရောက်တာရှိတဲ့အခါကျတော့ရဲရဲရဲရောက်မှကျွန်တော်ကလိုက်ပြီးတော့ခေါ်ရဲခေါ်ရဲအချိန်မှာကဒီလာထဲမှာဖြစ်စဉ်တွေကအဲ့လိုပေါ့မိသားစုတွေကမှ9ရောက်တော့9ဆောင်မှုဖြစ်သွားတာပေါ့တရားမဝင်ဝင်လာတဲ့အခါကျတော့အဲ့ဒီတိတ်နေရတဲ့9ရောက်ပေါ့အဖေကြီးမိကြီးတွေရောခလေးသားကြီးခလေးတွေရောအဲ့လိုဖြစ်သွားတဲ့အခါကျတော့ဟိုကျွန်တော်တို့တောင်ထပ်ပြီးအချိန်ဟုန်ပြည့်နေတဲ့သဘောပါပဲခင်ဗျညနေ3ခုမှတရားစွဲခံထားရပြီးရတဖွဲ့ကအလိုရှိနေတဲ့အမျိုးသားရေးသမားဆိုသူမိုက်ကယ်ကျော်မြင့်ဟာဇန်နဝါရီလ29ရက်နေ့မှာကျင်းပဖို့စီစဉ်ထားတဲ့တက်မတော်ကာကွယ်ဦးစီးချုပ်ရုံးဆိုင်ရာအနီးအထိမ့်မတ်ကြောက်တိုင်စိုက်ထူပွဲခန်းနာကိုဆက်လက်ဦးဆောင်သွားမယ်လို့အခြေခံလူရန်စားဘဝတိုးတက်မြန်မာရေးပါတီတာဝန်ရှိသူတွေကမနေ့ကပြောဆိုထားပါတယ်။အတွင်းစည်းလုံးကျော်ရေးပြင်စည်းလုံးကျော်ရေးရှိတယ်။အဲ့တော့စိုးရိမ်စရာမလိုပါဘူး။နိုင်ငံတော်သမရယုံပြောရေးဆိုခွင့်ရှိသူဦးစောထေးကတော့ရဲလုံးညုံရေးတက်လုံးညုံရေးနဲ့အပြင်စည်းအတွင်းစည်းလုံးညုံရေးဆင်းဆင်းရှိတဲ့အတွက်နေပြည်တော်လုံးညုံရေးအတွက်မစိုးရိမ်မှုအခုလ10ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်ခင်ဗျာ။